တဲ့အလုပ်သမားပုံစံတွေနဲ့ဆွေးနွေးပြီးပါပြီ။ဆွေးနွေးတဲ့အခါကျတော့ကျမတို့ရဲ့ရွှေပြောင်းအလုပ်သမားတွေရဲ့ပြဿနာတွေအားလုံးကိုသိနေလို့မပြောနိုင်ဘူးလို့လည်းတော်တော်များများကိုကျမသဘောပေါက်ပါတယ်လို့ပြောပြရစို့။အဲတော့ဒီကနေ့တွေထဲမှာကျမတို့မြင်လာတော့တချို့ကိစ္စတွေကအလုပ်ရှင်တွေနဲ့ဆိုင်တယ်။တချို့ကိစ္စတွေကအစိုးရနဲ့ဆိုင်တယ်တချို့ကိစ္စတွေကတော့ကျမတို့ရဲ့အလုပ်သမားတွေကကိုယ့်ရဲ့ရောပိုင်ခွင့်တွေကိုချေချေချပြန့်ပြန့်မသိတာနဲ့ဆိုင်တယ်အဲ့တော့ကျမတို့အလုပ်သမားတွေအားလုံးဟာကိုယ့်ရဲ့ဥပဒေဘောင်ခွင့်ရရောပိုင်ခွင့်တွေကဘာလဲဆိုတာသိအောင်လို့ပြညာရေးအစီအစဉ်တွေလုပ်ဖို့လို့ကျမကနေပြီးတော့အခုလူသမားတက်ကွန်ဆယ်လာတွေကိုတိုက်တွန်းထားတယ်အဲ့တော့ကိုယ့်ရဲ့အတွင်းကနေပြောရပိုင်ခွင့်တွေကိုသိဖို့ကြိုးစားကြပါအဲ့ဒီလိုသိမှလည်းဘုမကရပိုင်ခွင့်ရှိတယ်ဆိုတော့သိမယ်နောက်တစ်ခုကအဲ့ဒီလိုရပိုင်ခွင့်တွေကိုမရဘူးဆိုလို့ရှိရင်ဘယ်လိုနည်းနဲ့ဥပဒေဘောင်အတွင်းကနေပြောဆောင်ရွက်ရမှာလဲဆိုတော့အဲ့ဒါလည်းသိဖို့လိုတယ်ဟုတ်ကဲ့ဒီတော့အကြံပြုချင်တာကျမရဲ့ချွေပြောင်းလုပ်သားတွေများများရှိတဲ့နေရာတိုင်းနေရာတိုင်းမှာစုရခလေးတွေရှိဖို့လိုတယ်စုရဆိုတာဒီလိုယုံကြည်ပြောတာမဟုတ်ဘူးနော်ဒီလိုယုံကြည်ရတော့နေရာတိုင်းမှာလုံးလုံးမရဘူးဆိုတော့ကျမတို့သဘောပေါက်ပါလိမ့်အဲ့လိုစုရခလေးတွေမှာဆိုလို့ရှိရင်ကျမတို့ရဲ့အလုပ်သမားတွေကိုကိုယ့်ရဲ့ရပိုင်ခွင့်တွေဥပဒေကပေးထားတဲ့အခွင့်အရေးတွေကိုသိနိုင်ဖို့ဒီဥပဒေတွေကိုချုံးဖောက်တဲ့ကိစ္စတွေဖြစ်ပေါ်လာလို့ရှိရင်ဘယ်လိုလုပ်ကိုယ်ကနေပြန်ပြီးတော့ကာကွယ်နိုင်မယ်ဆိုတဲ့နိုင်ငံတွေကိုလည်းသိနိုင်မှုဖြစ်ပါလေအခုကျမတို့ဒီရရှင်းပြထားတာကဥပဒေကိုဖောက်အလုံးသမားတွေကိုမတရားသဖြင့်ပေါ့နော်ဥပဒေကမတရားတဲ့ကိစ္စတွေနဲ့လုပ်တာတွေကိုတရားရုံးကိုသင်တယ်အောင်မြင်မှုရှိပါလေတဲ့အောင်မြင်ပါလေဒါပေမဲ့လာပြီးတော့ပေါ့နော်ဒီလမ်းကြောင်းကိုတွောလို့ရတယ်အခက်အခဲတွေရှိတယ်အဲ့ဒီဟာတွေကဒီဥပဒေလမ်းကြောင်းအရာတွောလို့အခက်အခဲတွေကိုမတတ်နိုင်ကြများမဲကြတော့အောင်လို့ကြိုးစားပြောပါမယ်ဥပဒေနဲ့သိအောင်လို့ကိုယ်ကကြိုးစားရမယ်။ဒါမှဒီဥပဒေကိုချိုးဖောက်ခြင်းခံရရင်ကိုယ်ကတိုင်နိုင်အောင်လို့ဘယ်သူ့ကိုတိုင်ရမယ်ဆိုတာလည်းသိအောင်လို့လုပ်ရမယ်။ဒါကျမကဟိုကျမတို့မြန်မာနိုင်ငံမှာပေါ့နော်ရေတောက်ပွဲရတဲ့ရေတောက်ပွဲမဖြစ်ခင်ကာလကျေးရဲလုပ်တဲ့အခါမှာကျမထက်တလန်နဲ့ပြောပါလိမ့်။ကျမအနေနဲ့ဂတိတွေမပေးချင်ဘူး။ဂတိတွေပေးပြီးတော့မတည်ရင်မကားဘူး။ဒါနဲ့ကျမတခုသောဂတိတော့ပေးနိုင်မှာကျမအတတ်နိုင်ဆုံးကြိုးစားပြပါမယ်လို့ကျမချမ်းသာကြပါစေ။ဘေးရန်ကျေမှကျေးပါစေ။နိုင်ငံတော်အများဆုံးပြန်လာစေ ဖြစ်နေမှာနော်တို့လာတွေ့တယ်ဆိုတော့ချစ်တဲ့စိတ်ကတော့ဘာလို့မှမရဘူး
Okay.